People's Spring ရဲ့တနေ့စာသတင်းတို့ထွာစီစဉ်မှာဒီကနေ့အောက်တိုဘာ23ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်ရွာတွေကိုပစ်ခတ်လို့ကတားမှာလေးရန်ကျောင်းသူတေဆုံးတဲ့သတင်းကိုဖတ်ပြခြင်းပါတယ်။အေယာဝတီမြစ်ကြောင်းတိုင်းစံတက်လာတဲ့စစ်ကောင်စီရဲရင်အုပ်ဟာဒီကနေ့မနက်ပိုင်းကကတားမြို့နယ်စင်ကုံတိုင်ကျေးရွာရောက်မှရွာဘက်ကိုပစ်ခတ်ခဲ့တာကြောင့်ရွာတွေကလေးရန်ကျောင်းသူမိန်းကလေးငယ်တေဆုံးသွားခဲ့ရပါတယ်။စစ်ကောင်စီရဲရင်အုပ်ဟာကတားမိုတာလေးရရေစစ်ကနေထိခိုက်ဒဏ်ရာရတပ်သားတွေကိုတယ်ဆောင်ပြီးဒီကနေ့မနက်ပိုင်း၈နာရီခန့်ကထွက်ခွာလာရမှာစင်ကုံတိုင်ယာနာရောက်ရွာတွေကိုပစ်ခတ်ခဲ့တာလို့ကတားမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတားပကဖကထုတ်ပြန်ပါတယ်။ပစ်ခတ်မှုကြောင့်အသက်၁၂နှစ်အရွယ်လေးရန်ကျောင်းသူမနှင်းဤလွင်ဟာညာဘက်ရင်ဘက်နဲ့ဒူးကောင်းမှာလက်နက်ကြီးစားထိမှန်ပြီးတေဆုံးခဲ့ရတယ်လို့ကတားပကဖကအသိပေးပါတယ်။ဒါအပြင်စစ်ကောင်စီရဲရင်တွေရဲ့ပြစ်ခတ်မှုကြောင့်စင်ကုံတိုင်းရွာတွေကနေအိမ်တွေဒေသခံတွေရဲ့နွားလဲတွေထိမှန်ပျက်စီးခဲ့ရတယ်လို့သိရပါဗျ။အခုလိုပြစ်ခတ်သွားတဲ့စစ်ကောင်စီရဲရင်အုပ်ဟာပြီးခဲ့တဲ့ရက်ပိုင်းကမန္တလေးကနေအေယာဝတီမြစ်ကြောင်းတိုင်းကတားဘက်ကိုစံတက်လာတာပါ။အဲ့ဒီရဲရင်အုပ်ဟာစစ်ကောင်စီတပ်အတွက်ရိတ်ခါတိုက်ဆောင်လာတာဖြစ်တယ်လို့တော်လိုင်းအင်အားစုတွေကအသိပေးထားကြပါဗျ။ဒါကြောင့်အဲ့ဒီရင်အုပ်ကိုတိုက်လေရင်တိုက်ခိုက်ရေးဟဲ့ရင်တွေနဲ့ဝေဟင်ကနေလုံခြုံရေးယူပေးတာရှိတယ်လို့လည်းသိရပါဗျ။ဆက်လက်ပြီးတော့မြောက်ရီမြို့မှာစစ်ကောင်စီတပ်နဲ့ BGF အင်အားပြတဲ့သတင်းကိုဖတ်ပြခြင်းပါတယ်။ကော့ဂရိတ်မြို့တိုက်ခိုက်ခံရပြီးတဲ့နောက်မှာနေဆက်မြို့မြောက်ရီမှာစစ်ကောင်စီတပ်နဲ့လက်အောက်ခံနေကြားဆောင်တဲ့ BGF တွေပူးပေါင်းပြီးဒီကနေ့မနက်ပိုင်းမှာမြို့ရင်းကိုအင်အားပြကင်းလည်ရာတွေလှုပ်ဆောင်လာပါတယ်။မြောက်ရီမြို့ဟာကော့ဂရိတ်နဲ့40တမိုင်သာကွာဝေးပြီးတော့ကားလန့်ဆက်သွဲရှိပါတယ်။ဒါကြောင့်မြောက်ရီမြို့ကလည်းဝင်ရောက်တိုက်ခိုက်မှာစိုးရိမ်တာကြောင့်စစ်ကောင်စီကအခုလိုစစ်ကြောင်းလှည့်တာဖြစ်တယ်လို့သုံးသပ်တာတွေလည်းရှိနေပါတယ်။ဒီကနေ့ကင်းလယ်ရာမှာလက်နက်အပြည့်စုံနဲ့စစ်ကြောင်းပုံစံအင်အားပြတာကိုလူမှုကွန်ရက်မှာတက်လာတဲ့ဓာတ်ပုံတွေအရတွေ့ရပါတယ်။မြဝတီမြို့မှာပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းကတော့ပောက်ကွဲမှုတွေရက်ချားဖြစ်ခဲ့ပါတယ်။ဒါအပြင် BGF ကောင်းဆောင်ပိုင်းတမီးပိုင်းနဲ့မြို့လယ်ကကုန်တိုက်ရှိမှလည်းဘုံထောင်ထားတဲ့ကားကိုမပောက်ကွဲပဲတွေ့ခဲ့ရတယ်လို့စစ်ကောင်စီတပ်ကသတင်းထုတ်ထားပါသေးတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတရာရဲကင်းမှာတနက်ပြောက်လို့ရဲသုံးဦးစစ်ဆေးခံရတဲ့သတင်းကိုဖတ်ပြခြင်းပါတယ်။မင်းလေးမျိုးအမရဘူရာမျိုးနဲ့စကိုင်းတရာထိတ်ရဲကင်းမှာတနက်နှစ်လက်ပျောက်ဆုံးနေလို့ရဲသုံးဦးကိုစစ်တပ်ကခေါ်ဆစ်နေတယ်လို့ဤဆက်သူတွေထံကသိရပါဗျ။ရဲကင်းကတနက်ပျောက်ဆုံးမှုဟာအော်တိုဘာလ18ရက်ကလေးကဖြစ်ပွားတာပါ။ရဲကင်းစခန်းမှာတစ်တာတဲ့တော့ခတ်သိမ်းထားတဲ့တနက်သုံးလက်နဲ့နှစ်လက်ပျောက်ဆုံးနေတာလို့စုံစမ်းသိရှိရပါဗျ။တနက်ပျောက်ဆုံးမှုကြောင့်အဲ့ဒီရဲကင်းကရဲသုံးဦးကိုစစ်တပ်ကဖမ်းဆီးပြီးစစ်ကြောရေးလုပ်နေတယ်လို့လည်းသိရပါဗျ။ဖမ်းခံရတဲ့ရဲတွေရဲ့အဆင့်အရာတို့ကိုတော့မသိရသေးပါဘူး။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ကျင်းဟောင်းဦးစော်တက်ထွေကိုစစ်ကောင်စီဖမ်းဆီးထားတဲ့သတင်းကိုဖတ်ပြခြင်းပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းဦးစော်တက်ထွေကိုအော်တိုဘာလ19ရက်ညပိုင်းမှာစစ်ကောင်စီတပ်ကနေအိမ်မှာဖမ်းဆီးသွားတယ်လို့နှိဆက်သူတွေထံကသိရပါတယ်။သတင်းမီဒီယာကောင်စီဝင်တဦးလည်းဖြစ်သူဦးစော်တက်ထွေကိုဘာကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမရှိသေးပါဘူး။ဦးစော်တက်ထွေရဲ့ Facebook မှာတော့မိတ်ဆွေတွေကအချုပ်နောင်ကနေအမြန်ဆုံးလွတ်မြောက်ပါစေလို့ဆန္ဒပြုရေးသားထားကြပါတယ်။ဦးစော်တက်ထွေဟာရှီလီလုံဒီမိုကရေစီရေတော်ပုံလှုပ်ရှားမှုမှာပါဝင်ခဲ့လို့ထောက်နှံကြခဲ့ပါတယ်။အဲဒီနောက်နိုင်ငံရေးလှုပ်ရှားမှုတွေနဲ့ပဲနှစ်ကြိမ်ထပ်မံဖမ်းခံရကတေးရန်ချမှတ်ခံခဲ့ရပြီးတော့တမရဦးသိန်းစိန်လက်ထက်မှာလွတ်ငြိမ်းနဲ့ပြန်လည်လွတ်မြောက်လာသူဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံသားတွေကိုဖိအားပေးပြန်ပို့တာမျိုးမလုပ်ဖို့ UNHCR တောင်းဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်။ခေလုံလာတဲ့မြန်မာနိုင်ငံသားတွေကိုဖိအားပေးပြီးပြန်လွတ်တာမျိုးမလုပ်ကြဖို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံး UNHCR နိုင်ငံတွေကိုတောင်းဆိုလိုက်ပါတယ်။ဒီလိုဖိအားပေးပြန်လွတ်တာဟာအသက်ဘေးအန္တရာယ်အတွက်ကြီးမားတဲ့ဒုက္ခရင်းတွေကိုပြန်ပို့တာဖြစ်တယ်လို့ UNHCR ကအသိပေးလိုက်ပါတယ်။နိုင်ငံရေးရခေလုံခွင့်တောင်းခံတဲ့မြန်မာနိုင်ငံသားတွေကိုအကာအကွယ်ပေးဖို့ပြည်ပကိုရောက်ရှိနေပြီးသားမြန်မာနိုင်ငံသားတွေကိုဖိအားပေးပြီးပြန်ပို့တာမျိုးမလုပ်သင့်ဘူးလို့လည်း UNHCR ကထောက်ပြထားပါတယ်။ဒီလို UNHCR ရဲ့တောင်းဆိုချက်ဟာပြီးခဲ့တဲ့ရက်ပိုင်းကမလေးရှားနိုင်ငံကမြန်မာနိုင်ငံသားအချို့ကိုပြန်ပို့ပြီးတဲ့နောက်ထွက်ပေါ်လာတာပါ။မလေးရှားကပြန်ပို့လိုက်တဲ့မြန်မာနိုင်ငံသားတွေထဲမှာခိုလုံခွင့်တောင်းခံတဲ့မြန်မာရေတပ်အရာရှိအချို့ပါဝင်တယ်လို့သတင်းတွေလည်းထွက်နေပါတယ်။ People's Spring ရဲ့ဒီနေ့စာသတင်းတို့ထွားအစီအစဉ်ပဲဖြစ်ပါရှင်။